ယနေ့ကိုစပြု၍အသက်ထက်ဆုံးတရားရှင်အားကိုးကွယ်ပါမည်တစ္ဆာပြုပါ၏တစ္ဆာပြုပါ၏တစ္ဆာပြုပါ၏ဘုရားမင်္ဂလာပါရှင်အေးမင်္ဂလာပါဘုရားတမီးကလေတမီးစိတ်ထဲမှာတိတ်မရှင်းတာလေးရှိလို့မေးခြင်းလိုပါဗျာတပည့်တော်မရဲ့ဖခင်ကိုအမြဲတမ်းရည်စူးကုသိုလ်တွေအမြဲတမ်းလုပ်ဖြစ်ပါတယ်ဗျာဒါပေမဲ့ကြတော့ဆွေမျိုးတွေကအဲဦးလေးတယောက်ကပြောတဲ့အပြောကြောင့်တပည့်တော်မှာတွေ့ဝေသွားပါတယ်ဗျာအဲလူတွေကအသက်ရှင်နေနေတုန်းမှာကုသိုလ်ကောင်းမှုလုံးမသာလဲအပြေဝါရရှိရလို့ပြောပါတယ်ဗျာအဲရည်စူးကုသိုလ်တွေလုပ်တဲ့အခါမှာဆိုရင်10ပုံပုံမှ1ပုံတော့မှမရပါဘူးလို့ပြောရတယ်ဗျာအဲ့လိုကြားတဲ့အခါမှာတပည့်တော်မှာအဲ့လိုကြားပြီးရနောက်ပိုင်းကစပြီးရအမြဲတမ်းဖျားရှင်ကိုတဲ့အချိန်တိုင်းမှာဖခင်အတွက်ရည်စူးပြီးရမှာအဖေကောင်းရမွေရဘုံဘွားရောက်ပါစေဆိုပြီးတော့မှအမြဲတမ်းဆုတောင်းပြပါရယ်ဗျာအဲ့ဒီဆုတောင်းကဒရော့မာရဲ့အဖေပေါ်မှာဘဝတဘာကိုပြောင်းသွားတဲ့အဖေပေါ်မှာတယောက်မှုရှိလားဆိုတာကိုသိချင်လို့ပါဗျာရှိတယ်သမီးတယောက်မှုရှိတယ်ကိုကုသိုလ်အဖို့ပါကောင်းအမြပေးဝေမကျွတ်လွတ်သေးရင်ကျွတ်လွတ်တယ်ကျွတ်လွတ်ပြီးရင်ဘုံစင်ဆန်းတယ်ဟုတ်လားတမဗျာတစ်ဆင့်နဲ့တစ်ဆင့်တက်သွားတယ်အမြဝေတာဟာထတ်တူထမ်းများရစေလို့တဲ့စိတ်နဲ့ဝင်ထတ်တူထမ်းများရတယ်တမပါအကျိုးရှိတယ်တခုတော့ရှိတာပေါ့ဖုံဖုံတို့ဟိုကပ္ပိယကြီးပြောသလိုပြောလိုက်ပြောလို့တော့ကောင်းမှမလားမသိဖုံဖုံတို့ငယ်တုန်းကဆရာတော်ကြီးဘေးမှာနေတဲ့ကပ္ပိယကြီးတယောက်ကလူလျှော့လူနောက်တော်ကြီးတဲ့ငါဘာမှမလူတော့ဘူးတဲ့ဘာမှကုသိုလ်တွေမလုပ်တော့ဘူးဟမ်ဘာမှမလူဘာမှကုသိုလ်မလုပ်မင်းဒုက္ခရောက်မှာပေါ့နောင်ဘဝကြမရောက်ဘူးလေတဲ့သူများလုတ်ပြီးသားအမြဝေသာဓုထိုင်ခေါ်ပြီးတာပဲလေအဲ့လိုဆိုုံနဲ့တော့မရဘူးလေဟုတ်တယ်မလားစိတ်ကိုကအဲ့လိုကြီးဆိုတော့မဟုတ်ဘူးတကယ်ကိုကုသိုလ်လုတ်တဲ့ပုဂ္ဂိုလ်ကဒီပုဂ္ဂိုလ်အတွက်ရည်မှန်းပြီးတော့လုတ်တယ်ဒါမှမဟုတ်ကိုလုတ်ထားတဲ့ကုသိုလ်တွေကိုဒီပုဂ္ဂိုလ်အတွက်အပြဝေရင်တကယ်အကျိုးကြီးသွားတာလေအများကြီးစားတဲ့ပေတဲ့မာတွေလည်းအကျိုးကြီးတာတွေလည်းအများကြီးပဲဟုတ်ပလားတမီးတမပါဗျာဟုတ်ကျေးဇူးတမပါဗျာအဲ့ဒါကအေးပေါ်လေးစကားဆက်မိလို့အကျိုးရှိမဲ့စကားမို့လို့ပြောပြရစီဒီသမီးမေးတာနဲ့ပတ်တယ်ဖမုန်းတို့မေတော်ကြီးလည်းမရှိတော့ပါဘူးဖမုန်းတို့မေတော်ကြီးလည်းမရှိတော့သူ့အကြောင်းလေးပါထည့်ပြောရမှာလို့သမီးခဏလေးတော့ညောင်းထိုင်ဖမုန်းအသက်25နှစ်မှာတာသနာပေါင်ရောက်တယ်26နှစ်လောက်ကြာဟုတ်တယ်26နှစ်မဟုတ်26နှစ်အကြီးတန်းဆိုတော့30ကြာတော့စကိုင်းပြန်ရောက်တဲ့အချိန်မေတော်ကြီးက၈ပါးသီလနဲ့အမြဲနေတယ်ဥပုသ်ဆောင်တယ်ပေါ့နေတိုင်းတနေ့ကျတော့သူနေမကောင်းတော့ဖုံဖုံနဲ့စကိုင်းကတကြံနာလေးတော့မပြောတော့ပါဘူးမေတော်ကြီးကအဲ့လိုမျိုးမြင်တတ်တဲ့အလေးရှိတယ်မြင်တယ်သိတယ်ပေါ့လေအဲ့ဒါနဲ့ဖုံဖုံကပြောတယ်ဟာမေတော်ကြီးလို့ဟိုလမ်းတောင်ကဟိုလမ်းမကမကြည့်ပင်ဘေးကတယောက်လမ်းကြည့်လိုက်စမှာဘသူတုံးဆိုတော့သူလမ်းကြည့်လိုက်တယ်ဟာတိလာဆိုတိတော့တိတယ်လေဘာလို့မှမသိဘူးတဲ့အဲ့ဒါနဲ့တေချာကြည်သမ်းမအောင်ဆိုအဲ့လိုကြည်တော့မှတူဟာဟာဘာဘာပါလားတဲ့အဖေရဲ့အဖေရောက်ခမပေါ့ဟာဘာဘာပါလားတဲ့ဒါပြိတ္တထဲမှာချပြောပြတာဒါပထမဦးဆုံးအချိန်ပဲနှုံးမောင်ရဲ့အမြဝေတာကိုပစ္စလက်ကတွတ်မှဆိုလို့ကုသိုလ်ကောင်းမှုပြုတိုင်းအမြဝေရတယ်တရားနာမင်းကိုတိုင်းကိုကဘုရားရှင်တက်တော်ထင်ရှားကိုရှောက်ထားတယ်တရားနာမင်းနဲ့နောက်လိုက်နောက်ပါတွေကသာသနာကိုစောင့်ရှောက်မယ်ဘုန်းတော်ကြီးမြတ်စွာဘုရားကသာတပည့်တော်ဝကတွေကိုကုသိုလ်ပြုပြီးတိုင်းအမြဝေပေးပါလို့လျှောက်ခဲ့တာအကျိုးကြီးလွန်လို့ဘာဘာဆိုတာအမေဖုံဖုံခမဲမေတော်ကြီးရဲ့ရောက်ခမပေါ့အထီးပေါ့ဟာတဲ့အဲ့လိုကြီးဖြစ်နေတာလားတဲ့အမြယူမလားမေးကြည့်ဆိုယူမယ်တဲ့ယူမယ်ဆိုမေတော်ကြီးဝေလိုက်ဆိုတော့မှန့်ပြီတဲ့အမြသူကုသိုလ်တွေကိုအမြနဲ့တည်တည်ချာချာကိုပထမ3ခါဝေတယ်ဟိုကသာဓုခေါ်နောက်3ခါဝေတယ်သာဓုခေါ်တယ်နောက်3ခါဝေတယ်သာဓုခေါ်တယ်လက်ကပြတယ်တဲ့ထပ်မဝေနဲ့တော့တဲ့ထပ်ဝေလို့သာဓုခေါ်ရင်လည်းသူထပ်အကျိုးမရတော့ဘူးတဲ့မေတော်ကြီးစီကအမြ3က3က3က6ကဝေလိုက်တာဘာဖြစ်သွားလဲဆိုတော့အမွေးအမြင်တွေအကုန်ပျောက်သွားတယ်ပထမတုန်းကအမွေးအမြင်တွေရှိတယ်ဒါရှက်စရာမလိုပါဘူးအမှန်တိုင်းပြောပြတာလीကို
够赔一筹。啊，每面的表多嘞，表多比如，这都是帮忙写到因那张小表布喽，写到一下的三那边的盖大牌体表的。但内容啊，表表他不哩，困老板帮忙弄来，大家三那边的地呢啦。啊，每面的表多的，不个地路老泥泥撇多的，啊，养俺罗把养撇泥的来说咯。表扬没有骗你的嘞，没有表扬我的。哎，那呢？俺路边压的嘞，他没有罗布路表的嘞。啊，没几把红路，我现在面为要油么啦？没有人是啊，面为要油么啦？说啊，油没路表的嘞。哎，那是为了保守，不忙为的，为了不忙那个东家、东家、东家为来的。把别多嘞，说到路我。路内容啊，在心中啊，我啥里压断的？啊，在心中啊，我啥里压断的？压断的，他为欧美过配几百铺位，他为欧美受了勒卡边的，都麻的。那他他考来呗，都孤独个，他比了苦切切那么多难闹不的。那他雇佣过我招把部么偏难闹不的，那他苦到得老辈为娃的。但是我想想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 但是我们不能够让我们的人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 我们我三来没地，八来没地，过天呢，过表然呢，阿庙为了孤独才庙那个，庙为了孤独咯，没偏家吧呢，孤独老得吃，庙为家吧，好不啦？